shoot. I don't know, you giving up. အားလုံးမင်္ဂလာပါရှင် MC ပြည်သက်ကြီးရဲ့တရုတ်ဆောင်နယ်လူရှင်တော်မိုဒီယာဒီနေ့ဩဂတ်လ26ရက်နေ့ဝါကောင်လပြည်နေမှာတောင်ဝင်းမြို့နယ်တသနာကုန်းရဲ့ကျောင်းတိုက်မိုးကုတ်ဓမ္မဟိတာတန်ဃာတော်တွေကိုနေစွန်းဆက်ကလှူဒန်းခဲ့ပါတယ်တန်ဃာတော်များဆောင်ကတ်တယ်နောက်ဒီလဆောက်တည်တဲ့ယောဂီများကိုလည်းပဲကျွေးမွေးလှူဒန်းပါတယ်လူရတယ်ဆိုတော့ပြောတာပေါ့ပေပေလူတယ်ဆိုတော့လည်းကျွန်တော်လည်းကုသိုလ်ရပါတယ်နောက်တစ်ခုကပေပေရဲ့ဒါနာထဲမှာကျွန်တော်လည်းကုသိုလ်ပါဝင်သွားတာပေးတယ်များအားလုံးမင်္ဂလာပါရှင်ဒီထဲမှာရှိတဲ့ချူသောတော့ပါရပြီးချူယူလာဒရိုက်တာပြင်းဟင်းတရားရှိုက်ကူတဲ့ဟီဟာရုပ်ရှင်ဆက်ကအထူးပွဲပြတာခြင်းကိုဒီနေ့ဩဂတ်လ26ရက်နေ့ကရန်ကုန်သမရရုပ်ရှင်ရုံမှာပြုလုပ်ခဲ့ပါတယ်။ဒီဆက်ကတော့မြင့်မြတ်ရှင်မုံရည်တီတက်ကတော်ဂွန်ဘုံဂွန်ဘုံကြီးကိညီမြမျိုးခိုင်နဲ့ကိကိတို့ကအဓိကပါဝင်တယောက်ဆောင်ထားတာပဲဖြစ်ပါတယ်။ကရိုက်တာလေးကတော်တော်စမ်းနေကိုပြင်းပေးထားတဲ့ကရိုက်တာတော်တော်မိုက်တော်သဲလေးလေးအလိုလောက်ရကောင်းတယ်ကွာအလိုဗျမ်းပဒါလေးလောက်ရဆိုဟာတာကလည်းဖြစ်တယ်ကိုမြင့်မြတ်နဲ့လည်းဆိုကိုအနေနဲ့ငင်းစရာကိုမရှိဘူးတကယ်ပျော်လဲပျော်တယ်ဒီလိုကားမျိုးရိုက်ရတယ်။ဟုတ်ကဲ့အမဲလွန်နေတဲ့အသီးတွေမစားဘူးဝမ်းရှုံမှကြောက်လို့ခမကိုအမဲလွန်တီးလို့ပြောပါနဲ့ကိုတီးအသီးပြဖင်ရှုံမှချို့လာအဲ့ဒီရှုံနေတဲ့ဖင်ကိုခမပဲစားနော်ချို့မစားဘူးမုံလေးစားပါဦးလေချို့တယ်အစရောမီမီဝင်းဖေရဲ့တကူတော်ဖြည့်ပြပွဲကိုမနေ့ကဩဂတ်လ25ရက်နေ့ကရန်ကုန်စကိုင်းစတာဟိုတယ်မှာပြုလုပ်ခဲ့ပါတယ်ဒီကွယ်မှာအစရောကော်နီတင်စာမောချောစုခင်စုံသင်းပါနဲ့ဆိုင်ဆန်တို့ကလည်းပါဝင်ဖြစ်ပြင်ခဲ့ကြပါတယ်ချစ်စရာကောင်းတဲ့အမတယောက်ပါအဲ့ဒါကြောင့်မလို့ဒါမမေသူကတကူတော့ပွဲလေးခုမှလုပ်ဖြစ်တာလေအဲ့ခါကျတော့ဒါကျွန်တော်တို့ကလာပြီးတော့အားပေးကြတော့ဗျသူ့ပွဲလုပ်ပဲဆိုချစ်ငယ်လေအရန်ကိုစိတ်ဝင်စားတယ်လေပျော်လဲပျော်တဲ့လာအားပေးရမယ်ဆိုပြီးတော့ချစ်ငယ်တငယ်ချင်းတွေအားလုံးဆက်ရောက်လာတာဒရိုက်တာအော်ရတာရိုက်ကူရဲ့နာနာဘာဝချစ်သူရုပ်ရှင်ဇာတ်ကားမှတရုတ်ဆောင်များလက်မှတ်ရေးထုတ်ပွဲကိုမနေ့ကဩဂတ်လ25ရက်နေ့ကရန်ကုန်နဝရီရုပ်ရှင်ရုံမှာပြုလုပ်ခဲ့ပါတယ်။ဒီဇာတ်ကားမှာဘေလူဝအရှိုင်းညထုတ်ကောင်းကြော်ကြော်နဲ့ထိုင်းမင်းသမီးပတ်ချရာတူတောင်တို့ကအဓိကပါဝင်တရုတ်ဆောင်ထားပါတယ်။ကိုပညာမားတနာစရာမဟုတ်ဘူးချစ်စရာရပ်ပလဲမလေးတဲ့ငံလေးကတော့ဒါကျွန်တော်တို့ကလည်းဒီကားလေးထဲမှာဥပ္ပိမင်းသားဦးကျွန်တော်တို့ကားရဲ့ကားစကားထဲမှာလည်းကျွန်တော်ဝင်းရံတာပါအခုလည်းဒါကျွန်တော်တို့ယုံတင်တဲ့ခါမှလည်းလိုက်ပြီးတော့ဝင်းရံတာပါအဲ့တော့ဥပ္ပေကိုကြည်ရတာလေဟာသပင်ရှည်ကြီးနဲ့သူ့ကိုကြည်ရတာကိုယူကားရနဲ့ဟာအများကြီးဝိုင်းလုပ်ပေးရတယ်နော်သူကရင်ခုန်တာပေါ့ရင်ခုန်တာရင်ခုန်တာအဲထိုင်းမင်းသမီးလေးကိုရင်တကယ်ခုန်တာဥပ္ပေဒီလိုတွေဖြစ်ဟိုဟာနာမကြီးသပင်ကပါပြောလေလေကျွန်တော်နာမကြီးသပင်ကပါကျွန်တော်တခါလာမတွေ့ရပါဘူးကျွန်တော်သူတို့ရွယ်တွေ့ပါပါစရဖို့တော့ကြရဲ့ဒဂရိုလိုက်ရှိုးတီဗီဒီယိုမနေ့ကဩဂတ်လ25ရက်နေ့ကရန်ကုန်တောင်ငုံမှာဒရိုက်တာ3ပါဝါရိုက်ကူးခဲ့ပါတယ်။ဖို့တော့ကြဒီဒဂရိုလိုက်ရှိုးတီဗီဒီထဲမှာဖခင်ဖြစ်သူတူမောင်ရဲ့ငကနေတခြင်းအပါအဝင်အောင်မြင်ခဲ့တဲ့တခြင်းတွေကိုစုစည်းပြီးတော့ပြန်လည်တည်ဆောက်ထားတာပဲဖြစ်ပါတယ်။ဟုတ်တယ်ဒီဟာအဖေဆိုခဲ့တဲ့တခြင်းတွေကြီးပဲအဖေတားအောင်မြင်ခဲ့တဲ့ပေါက်ခဲ့တဲ့တခြင်းတွေကြီးပဲကျွန်တော်ပြန်ဆိုတာကျွန်တော်အများကြီးကြိုးစားထားတယ်။ပြီးတော့ဟိုမှန်တိုင်းပြောရင်ပြန်မဆူကြဘူးပြန်မဆူကြဘူးဒီခြင်းတွေကိုပြန်မဆူကြလို့ကျွန်တော်လည်းမှတ်တိုင်းတခုလေးစိုက်ဖို့ကျွန်တော်ကြိုးစားတာပါဟုတ်အခုခေတ်မှာအဖေမရှိလို့ကလေးတယောက်လူမဖြစ်ရဘူးဆိုတော့လက်မခံတဲ့အတွက်သမီးကိုမွေးတာမွေးချစ်မယ်ဆိုပြီးအားပေးခဲ့တာပါလို့စင်ငယ်မာသားဖြစ်ရတဲ့နေရဲ့သမီးဖြစ်သူနဲ့ပတ်သက်ပြီးအစရောအေတီချူဆူရဲ့အမေကအခုလိုပြောပါရယ်ဟိုအခုခေတ်မှာအဖေမရှိလို့လူမဖြစ်မဖြစ်ရဘူးဆိုတဲ့ဟာကြီးကလေဒါကြီးကိုအန်တီကလက်မခံဘူးဟုတ်တယ်မလား
ဒီကလုံးဝအားအယူလက်မခံဘူးအဲ့တော့သမီးလုံးဝလုံးချမယ်မွေးမယ်ချစ်မယ်ဒါပဲအဲ့လိုမျိုးအားပေးခဲ့တာပညာပရိသတ်အမပေးတော့တဲ့အချိန်ကျရင်စီးပွားရေးပြိုလဲမသွားအောင်လို့ငကမောက်ချန်နဲ့ဟိုတယ်ဖွင့်ပြတာပါလို့တိရစ္ဆာန်နေမျိုးအောင်အမ်စီကိုပြောပါရယ်ဒီဘက်ကအကိုရတဲ့အမှုပညာဟလာတန်တန်ရှင်းရှင်းရတဲ့အမှုပညာဝင်ဝေလေးနဲ့အကိုတစ်ဖက်တစ်လမ်းမှာဟလာဥယင်ငကမောက်ချန်လေးတစ်ခုရယ်ဟိုတယ်လေးရယ်အကိုလောက်တာပါနဲ့အကိုတို့အမှုပညာသမားတွေဆိုတာဟိုပြောရခက်ပါတယ်ပရိသတ်အားပေးတဲ့အချိန်သာအကိုတို့ကတရုတ်ဆောင်နေလို့ရတယ်ပြိတ္တများအာမပေးတော့ဘူးဒီမင်းသားကိုအခုလိုနိုင်ငံမှာမင်းသားအစွဲတွေရှိတယ်ဒီမင်းသားကိုလက်မခံတော့ဘူးဆိုရင်အရှိမမြင်ဆရာတွေအများကြီးတွေ့ခဲ့တာဟုတ်တော့နောက်ကနေကြောလေးကိုတောက်ကလေးထောက်ပေးတာဟုတ်ကလုပ်ငန်းလေးတစ်ခုဝေယအနည်းပညာရှင်တယောက်ရဲ့ဖြစ်ရမတစ်ခုကိုပုံဖော်ထားတဲ့အသေးခွဲအကယ်ဒမီဆိုတဲ့တခြင်းတပုတ်ထွက်ဖို့ရှိရဲ့လို့ MC ကခုလိုပြောပါတယ်။ဒါက B7 တွေ့မှာပေါ့နော် B7 page မှာတင်ပေးမယ်။အသေးခွဲအကယ်ဒမီဆိုတဲ့ channel ပါကျွန်တော်ရေးတယ်ကျွန်တော်ဆိုတယ်ပေါ့နော်ဒါဒုတိယမြောက် single song လေးပေါ့။ Somewhere tending tie nerana the day about it ဒီပြန်ယောဂဒုတိယအကြိမ်ခန်းစားနေရတာကြောင့်စီကူတမှုခံယူနေရတဲ့တိရစ္ဆာန်ဝင်းနိုင်အနုပညာရဲ့အကြောင်းကိုလည်းတိဆက်ပေးလိုက်ပါရစေ။မကြတော့တဲ့အချိန်မှာပဲနေကောင်းတော့မှာပါ။နေကောင်းတဲ့နေ့တွေနဲ့အနုပညာလုပ်တယ်ကိုပြန်လုပ်တော့မှာပါလို့အပြင်းနဲ့အနာဂတ်များစွာရှိနေသေး၏ Azure Draw ရဲ့တနေ့တော်ဆိုတဲ့တခြင်းလေးကိုလည်း MC ပရိသတ်ကြီးအတွက်တက်ဆက်ပေးလိုက်ပါတယ်ဒီတခြင်းတော့တေးပါချုပ်ကရေးပေးထားတာပဲဖြစ်ပါတယ်အေးမမြောင်းနိုင်သေးရှင်တွေကချင်များကိုတနေ့တော်နာရမလားရလေလို့ဆောင်းမီမြန်မာဆက်လက်ပြည်သူပြည်သူများအားလုံးအမြဲတမ်းပျော်ရွှင်ပါစေရှင်